တန်ကြောင့်ပေါ့နော်နော်ပြင်းထန်တဲ့နော်ယောဂအခြေအနေနှစ်ခုရှိပါတယ်တစ်ခုက heat exhaustion လို့ခေါ်တဲ့အပူဒဏ်ကြောင့်ပင်ပန်းနှံ့နေခြင်းနဲ့တစ်ခုက heat stroke လို့ခေါ်တဲ့အပူဒဏ်ကြောင့်သတိလင်မီမျောခြင်းအဲ့နှစ်ခုကိုကျွန်တော်တို့ပြန်ပြီးတော့ခွဲခြားတင်ပြဖို့ကျွန်တော်ပြန်ပြခြင်းပါတယ်ပထမအဆင့်ကတော့ heat exhaustion ပေါ့နော် heat exhaustion ဆိုတာကခန္ဓာကိုယ်ပူခြင်းဟာ101 102 103လောက်ရှိမယ်လူနာကအဲ့ဒီအချိန်မှာကျွန်တော်ခေါင်းမူးမယ်မူးမိုက်မယ်ချွေးတွေအလွန်ကျွံထွက်တယ်အဲ့တော့ကန်ကြည့်လိုက်အေးပြအေးပြီးတော့ဆွတ်ဆိုနေတယ်ပြိုခြင်းအန်ခြင်းတွေကျွတ်တက်ခြင်းတွေဖြစ်နိုင်တယ်ဒီအစ်စ်မှာကျွန်တော်တို့ကအမြန်ကုသဖို့လိုပါတယ်လူနာကိုကျွန်တော်တတ်နိုင်သလောက်เนาะမလိုလားအပ်တဲ့เนาะအဝတ်အစားတွေကိုကျွန်တော်တို့အပေါ်ယံဂျာကင်တွေအနွေးတွေတို့ကျွန်တော်ချွတ်မယ်ချွတ်ပြီးတော့ခြောင်ချီးတဲ့ဝေစားရရရှိအောင်ကျွန်တော်ထားမယ်ပြီးလူနာကိုနေပူတဲ့နေရာနေပြီးတော့အေးရတဲ့နေရာအေးမြတဲ့နေရာကိုရောက်အောင်ချက်ချင်းကျွန်တော်တို့ရွှေ့ရပါလိမ့်မယ်ရွှေ့ပြီးတဲ့အခါမှာเนาะပန်ကာရှိရင်ပန်ကာနဲ့ကျွန်တော်တို့เนาะအေးမြအောင်ကျွန်တော်လုပ်မယ်ဖြစ်နိုင်ရင်တော့ air condition လို့ခေါ်တဲ့เนาะလေးပေးဆက်ရှိတဲ့အခန်းထဲမှာကျွန်တော်ထားပြီးတော့ခနာကိုအပူချိန်ကိုကျွန်တော်ချဖို့အတွက်ကျွန်တော်လိုအပ်ပါတယ်ဒီအမှာ patient ကိုကျွန်တော်တို့ကနောက်တစ်ခါလူနာကိုကျွန်တော်တို့ရေသတိရနေလို့ရှိရင်ရေးလေးကျွန်တော်တို့တိုက်ပြီးတော့ရေကိုအလုံးလောက်ကျွန်တော်တို့တိုက်ဖို့လိုပါတယ်ဒီချိန်မှာကျွန်တော်တို့ကတိတ်ချိုးတဲ့အချိုးရေတွေကိုကျွန်တော်တို့တိုက်ဖို့အတွက်ကျွန်တော်မတိုက်တော့ပါဘူးကျွန်တော်တို့အနေနဲ့ရေသုံးမုတ်ကျွန်တော်တို့ကတစားရေလိုအမျိုးကိုကျွန်တော်တိုက်ဖို့အတွက်လိုအပ်ပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ကအပူချိန်မြင့်တက်နေတဲ့အချိန်မှာကျွန်တော်တို့ကရေခဲအိတ်ကတ်တာပေါ့နော်ရေခဲအိတ်ကကျွန်တော်ဂျိုင်းကြားတွေပေါင်ကြားတွေနဖူးပေါ်မှာတင်တာတွေကျွန်တော်လုပ်လို့ရပါတယ်အဲ့တော့ဒီအချိန်မှာ heat exhaustion လို့ခေါ်တဲ့အပူဒဏ်ကြောင့်ပင်မနဲ့နေခြင်းမှာအဓိကအရေးကြီးဆုံးလိုအပ်တာသူတို့နော်အရေးရနေအောင်ထည့်မယ်အေးအောင်လုပ်မယ်ရေများများတိုက်မယ်ဒီနည်းနဲ့ကျွန်တော်တို့နော်ကုသလို့ရပါတယ်ဒီတဲ့ပိုဆိုးသွားရင်တော့ heat stroke လို့ခေါ်တဲ့အပူဒဏ်ကြောင့်သတိလစ်မီမျောခြင်းဆိုတာဖြစ်လာပါလိမ့်မယ် Cfirm Caring for Wellbeing